ဟုတ်ကဲ့အားလုံးပဲမင်္ဂလာပါဗျာကျွန်တော်ဒီနေ့ပြောပြပေးတော့မှာတော့အော်တိုဂီယာဆိုင်ရာမှာပါတဲ့ combine break အကြောင်းပဲဖြစ်ပါတယ်အလွယ်ပြောရင်သူကဘယ်လိုလုပ်လို့လဲဆိုတော့ရုပ်တရက်နောက် break ကိုသုံးညစ်လိုက်တဲ့အခါမှာရှေ့ break ကိုပါရောပြီးအုပ်ပေးတာပါ TVS နဲ့ဆင်တူပါတယ်ဒါ combine break လို့ခေါ်ပါတယ်ဆိုတော့96 click ရှိပါတယ်160 break မှာကြီးရအောင်ရှေ့ရ disk break ပေါ့ဒီလိုမျိုးရှိသေးပြည်ကြမှာလားဆိုဘလို့လုပ်လဲဆိုဘလို့လုပ်လို့လဲဆိုတော့နောက်ဘက်ကိုရှိမြားတယ်ကောင်နောက်ဘက်ကိုတို့တည်းရဲ့တဆုံးညစ်လိုက်တဲ့အခါမှာဒီမှာ break you တချောင်းရှိသေးတယ်ဘူတချောင်းပါတယ်ညာဘက် break ဒီမှာဒီကောင်လေးအဲ့လေဟိုကနောက်ပိတ်တူနဲ့ဆက်ထားတာအဲ့ရနေလမ်းဆွဲပြီးအဲ့လမ်းဆွဲပြီးခါနေမှာရှစ်ပိတ်ပါညစ်ပိတ်ဒါဟိုဘက်ပိတ်ညစ်တယ်ပစုံညစ်လိုက်အဲ့အမဝင်သွားအဲ့ရှစ်ပိတ်ပါသူကဆွဲလမ်းဆွဲပြီးအဲ့ combine ပိတ်ပြီးအဝင် clear မော်ရမင်းပိတ်နေမှာပါလာတယ်ဟုတ်ကဲ့နောက်တစ်စီးကတော့ zoom 8ပဲဖြစ်ပါတယ်ဒီကောင်မှာတော့95လောက်တည်းကအဲ့ combine break ပါတယ်ဒီရပါတယ်သူကထူးဆန်းတာ shift break ဆိုမှာကျိုးနှချောင်းရှိတာနောက်မိဘအောင်မှာအဲ့ PC တွေတခုရှိတယ်ပြန်ညာဘက်မှာတွေ့ရတဲ့ gain ကြီးကတော့ knock break ကိုဆွဲရတယ်ဒီ PC လေးပါပဲခင်ဗျာကဘယ်ဘက်ကခိုင်းလည်းရတော့စလင်ဒါကိုစလင်ဒါရဲ့ဆီကိုထိုးပေးရပါဘူးရှစ်ပိတ်ပိုက်နှစ်ချောင်းနဲ့အားလုံးကျေးဇူးတင်ပါတယ်